ခုဖတ်ပြပြီးမှာတော့စာရေးဆရာတင့်ခိုင်ဤကလေးနဲ့အိမ်နဲ့ကလေးစာအုပ်ထဲမှာလူကြီးလူကောင်းတယောက်နဲ့စကားပြောခြင်းဆိုသောဆောင်းပါးကိုဖတ်ပြပေးမှာဖြစ်ပါတယ်။မိဘများနဲ့ကလေးဆက်ဆံရာတွင်အဆင်မပြေစရာစိတ်မကောင်းပွေရာတွေ့ရှိခြင်းသည်မိဘများကလေးအပေါ်တွင်အချစ်လုံလုံလောက်မရှိ၍မဟုတ်ဘဲလေးစားမှုမလုံလောက်ရည်သာဖြစ်၏။အခြားတစ်ခုကမူမိဘများကလေးနှင့်ဆက်ဆံရာတွင်လိမ္မာပါနှက်မှုမလုံလောက်၍မဟုတ်ဘဲကလေးသူငယ်ပြုစုပျိုးထောင်မှုဆိုင်ရာကျွမ်းကျင်မှုမလုံလောက်ရည်သာဖြစ်၏။အစအစအရာရာအားလုံးအစဉ်တင့်ဖြစ်လာပြီးမှမိုးကရုတ်တရက်ရွာချလိုက်သည်။တာရုကံတို့တစ်နှစ်လျင်တစ်ကြိမ်နှစ်ကြိမ်ခန့်မိသားစုပျော်ပွဲစားသွားလေရှိသည်။မနက်ခင်းကအားလုံးချက်ပြုတ်ပြင်းစင်ပြီးဒီနေ့တစ်နေ့လုံးတာရုကံတွင်အချိန်ပြုံးကြမည်။ကလေးတွေပျော်အောင်ကျွန်တော်ကကလေးတွေအားဓာတ်ပုံရိုက်ပေးမည်။ကစားကိုင်းမည်။ကံရည်ဆက်တွင်စိတ်ကြိုက်ဓာတ်ပုံရိုက်ကြခြင်းကိုအငယ်ဆုံးသမီးမူရီသာသည်အလွန်သဘောကျ၏။တို့ဖြစ်၍လဲအဖေတာရုကံသွားကြရအောင်ဟုမကြခဏပူဇာသည်ထို့ကြောင့်ပင်ယနေ့တာရုကံသို့သွားရန်ကျွန်တော်စီစဉ်လိုက်ခြင်းဖြစ်သည်သို့တော်မိုးကမရက်သည့်အပြင်ပို၍ပင်တဲလာသည်ဖြင့်ကျွန်တော်တို့သွားမည့်အစီအစဉ်ကိုရွှေဆိုင်လိုက်ကြသည်ထို့အခါ၆နှစ်သမီးမုဒိတာသည်အကြီးအကျယ်မကြည်မနှက်ဖြစ်သည်အကြီးအကျယ်ဒေါသထွက်သည်မိုးဆဲသွားရင်သွားမယ်ဖေဖေရာဟုကလေးကဤသို့ပြောလိုက်သောအခါမိခင်သည်ကလေးငယ်ဤစေစုံမှုကိုတတိမထားနိုင်တော့မဖြစ်နိုင်သောကိစ္စကိုတောင်းဆိုနေသည်ဟုယူဆကာဒေါသထွက်သွား၏ကလေးပေါ်အလေးနက်မထားတော့မိုးရတာငါဘာတက်နိုင်မှာလဲမိုးကငါတားလို့ရတာမှမဟုတ်တာမဖြစ်နိုင်တာကိုလာမပြောနဲ့သွားပစ္စည်းတွေသွားသိမ်းစမ်းဟုကလေးကိုတုံ့ပြန်စကားပြောမိအစားမိခင်နဲ့ကလေးအကြာအပြန်အလှန်ပြောကြားတင့်ဒီကတမီးအတော့ကိုစိတ်ပြတ်သွားမှာပဲနော်ဟုတ်တယ်မေရဲ့သမီးဒေါသထွက်မယ်ဆိုရင်လည်းထွက်လောက်စရာပဲသမီးဘက်ကအားလုံးအစဉ်သင့်ဖြစ်နေတဲ့အချိန်မှာဒီမိုးစုပ်ကြီးကပြုံးစားရွာချလိုက်တော့အားလုံးအစီအစဉ်တွေပြက်ကုန်တာပေါ့ဟုတ်ပါရဲ့အမေရဲ့တကယ်ပဲနော်ဒီမိုးစုပ်ကြီးကသမီးငယ်ကဝန်ခံသည်သမီးဒီအနေငယ်ငြိမ်သက်စွာစဉ်းစားပြီးမှပြောလိုက်သည်ဟုတ်တာပေါ့မေရဲ့သွားစရာအခြားရက်တွေအများကြီးရှိနေသေးတာပဲတာဓုကံကထွက်ပြေးသွားတာမှမဟုတ်တာဤတို့လျင်မိခင်ကကလေးအပေါ်တလေးတစားအလေးထားကစကားပြုတ်လိုက်ခြင်းဖြင့်တမိငယ်သည်စိတ်ဆိုးပြေလေပြီသူအထုပ်ဘိုးပစ္စည်းများအားလုံးကိုတင်လိုက်သည်သူ၏ရင်တွင်းစိတ်ဆော်မှုကိုအောင်မြင်စွာထိမ့်သိမ့်လေပြီဖြစ်၏ကလေးငယ်တူသည်သူ့အတွက်အကြီးအကျယ်စိတ်လှုပ်ရှားနေရသောအချိန်တွင်သူခံစားမှုအပြည့်စုံကိုဖော်ပြလေမရှိပေစိတ်ခံစားချက်၏တစ်စိတ်တစ်ဒေသကိုသာလှစ်ဖော်ပြတတ်၏မိဘအုပ်ထိန်သူများကကလေးဤဖော်ပြမထားသောခံစားချက်အပိုင်းကိုနှက်ရှိုင်းစွာစဉ်းစားရယူသင်ပေသည်ညီကိုမောင်နှမ၄ယောက်နှင့်ယခုနှစ်တွင်သူမသည်မုန်ဖိုးအနေဆုံးရ၏အိမ်သို့ရောက်သောအခါတမိငယ်သည်အဆိုပါကိစ္စကိုဇောရကတတ်တော်သည်တမိငယ်ဤဇောရကတတ်မှုကိုဇနီးတည်းသည်မိတို့မျှမငင်းဆိုပါရုပ်ဆွာဆုံးမှန်သည်မှားသည်ဟု၍ပင်မဆုံးဖြတ်ပေဇနီးတည်းသိပါ၏၆နှစ်ရွယ်ကလေးငယ်တူအဖို့မိဘများနှင့်တူဤဆက်သွယ်မှုအတိမ်နှင့်အချစ်ထက်ငွေကြေးအရေအတွက်ပစ္စည်းအရေအတွက်များနှင့်သာပို၍ဆက်သွယ်နေမည်ဆိုသည်ကိုဇနီးတဲ့ကတမိငယ်အားကြည်လဲ့သောအပြုံးလေးနှင့်ပြုံးပြလိုက်သည်ပြီးမှဒါဖြင့်တမိငယ်ကပို့လိုချင်တာပေါ့ဟုတ်လားကလေးနှင့်စကားပြောရာတွင်ဇနီးတဲ့သည်စကလုံးတစ်လုံးမှပို့မသုံးကွတ်တီဖြစ်နေ၏တမိငယ်စီမှအဖြေစကားမပြောကြမီမှပင်ဇနီးတဲ့သည်တမိငယ်ကိုကောက်ချီလိုက်သည်ပြီးမှပြုံးရှင်စွာဖန်နှန်းလိုက်သည်ဇနီးတဲ့ဤစကားကြောင့်တမီးသည်ကြေနှက်ပျော်ရွှင်သွားပုံရသည်ပချိုင်လေးပေါ်လာသည့်အထိပြုံးပြလိုက်၏မိခင်နှင့်ကလေးစကားပြောခြင်းတွင်အငင်းခုန်တစ်ခုဖြစ်လာမည်ကိုမိခင်ကလုံးဝခြေဖြတ်နိုင်စမ်းရှိ၏အဘဲကြောင့်ဤမိခင်ကကလေးအပေါ်တလေးတစားတံပိုးထား၍စကားပြောလိုက်ခြင်းကြောင့်ဖြစ်၏အဖေသားကတင်ချမှာညံ့နေတယ်တင်ချပါသားရက်တွင်ရှုံမှတ်သူကြားရောက်နေသောကလေးငယ်တဦးကမိဘများတို့ဤတို့တင်ပြလာသောအခါမိဘများကမင်းကြိုးစားဖို့လိုသေးတယ်လေ့ကျင့်မှုကလည်းအားနည်းနေလို့ဖြစ်မှာပေါ့ဟူသောစကားဖြင့်တုံ့ပြန်လိုက်ပါကကလေးသည်မိဘများအပေါ်စိတ်ခုသွားပြီလိမ့်မည်ကလေးတင်ချာပါသာရက်တွင်ပြန်လည်ထူးကျွန်ကောင်းမွန်လာရေးအတွက်အဆိုပါတုံ့ပြန်စကားသည်မိတို့မျှအကျိုးမတက်ရောက်ပြီကလေးစိတ်ခုသွားပါကပို၍ပင်အချိန်နေဆိုးရွားသွားနိုင်ပါသည်တို့ဖြစ်၍လည်းကလေးဤစကားကိုမိဘများအနေဖြင့်ပြန်ကြားသင့်သည်မှာဟုတ်တယ်သားရဲ့
တင်ချာကတော့တကယ်ခက်တဲ့ဘာသာရက်ပြီပဲဒါပေမဲ့လေ့ကျင့်လိုက်ရင်တော့ခဏလေးပါတားကစိုးရိမ်နေလို့ပါအဖေကတော့တားအနေနဲ့အကောင်းဆုံးဖြစ်အောင်ပြန်ပြီးလုပ်နိုင်တယ်လို့ယုံကြည်နေတယ်ဖခင်တူကဤတို့ပြန်ပြောလိုက်တော့ခါကလေးဤစိတ်တွင်ငါ့ဖေငါ့ဘော်တွင်ယုံကြည်မှုရှိလာစေရန်ငါကြိုးစားရမယ်ဟုသိရှိလာပြီးတော့သည်ကလေးငယ်များသည်သူကြီးများအပေါ်အချစ်ရှိတကယ်သို့တစ်ချိန်တည်းမှာပင်စိတ်ခုခြင်းလည်းရှိနေတတ်သည်မှာဓမ္မရာပင်ဖြစ်သည်တနည်းဆိုသောချစ်ချင်းမုံချင်းမျက်နှာချင်းအိမ်ငိမ်ချင်းရံလိုချင်းတို့ကိုတပြိုင်နက်တည်းခံစားနေတတ်ကြသည်ဤကဲ့သို့စိတ်ပဋိပက္ခတွေဖြစ်ပေါ်ခြင်းသည်တမန်ယူကြတာမန်ခံစားချက်များဖြစ်သည်ဟုကလေးကိုယ်တိုင်သိရှိနားလည်ထားရန်အလွန်လိုအပ်လာသည်သို့မဟုတ်ပါကကလေးတွင်အပြစ်ရှိခံစားခြင်းများဖြစ်ပေါ်လာကစိတ်လုံးကြုံမှုထိပါလာပြီတော့မီတို့ဖြစ်၍လဲကလေးနှင့်အပြန်လှန်စကားပြောရာတွင်ပฏิပခဖြစ်မှုကိုအထူးဂရုပြုရှောင်ရှားသင်ပေသည်အင်ဂျီဘောင်းမီဆွဲတာတွေကြည်စမ်းအားလုံးကြက်မြင်ပေါ်မှာပုံထားတယ်ဒါပါလောက်တာလဲဒါမျိုးမြင်လိုက်ရရင်ငါရန်ဒေါသထွက်တယ်အဝတ်တွေဟာဘီအဝတ်ဘီလိုထဲမှာရှိရမယ့်ဥစ္စာဘယ်လိုလုပ်ကြမ်းမြင်ပေါ်ရောက်နေရတာလဲငါမင်းကိုတွေ့ရတာအစဉ်သဖြင့်အရေးကြီးနေတာပဲညနေစာတော့ဖျက်ဖျက်မစားနိုင်ဘူးဘာတွေများတလောက်တောင်ရေးကြည့်နေရတာလဲကြည်စမ်းပကံတွေစားပြီးဒီတိုင်းထားပစ်ခဲ့တယ်ငါကကြုံမပေါ့ဟုတ်လားနင်တို့စားရတာတွေအကုန်လုံးငါစီးရမယ်လူကြီးများဤခွင့်ပြုနိုင်မှုနဲ့နေမိတ်ကိုကလေးများသိနိုင်ပါလျင်ကလေးများဖို့စိတ်လုံးကြုံမှုအပြည့်အဝရရှိမည်ဖြစ်သည်ဤအချက်သည်ကလေးသူငယ်ပြုစုပျိုးထောင်ရေးအတွက်စိတ်ပညာရှုထောင့်မှကြည်လျင်အလွန်အရေးကြီးသောအချက်တစ်ချက်ပင်ဖြစ်သည်မိတို့ပြုလုပ်လျင်မိဘများကလက်ခံနိုင်သည်မိတီတို့ကိုမူလက်မခံပါမိတို့အစားတို့ပြုလုပ်လျင်လက်ခံနိုင်မည်ဟုအတိအကျသတ်မှတ်ထားချက်များသည်ကလေးများအတွက်လိုအပ်နေသည်လုပ်ငန်းတစ်ခုအတွက်တားမြစ်ချက်အတိအကျနှင့်အထိပ္ပယ်ဖွင့်ဆိုချက်အတိအကျတို့ကိုကလေးများသိရှိထားသင့်သည်ကလေးများအားလည်းအခိုင်အမာအတိပေးထားသင့်ပေသည်တစုံတစ်ခုကိုအလျှော်ပေးပြီးမှပြန်လည်တင်းကျပ်ခြင်းမျိုးပြုလုပ်မှုဖြင့်အရှုံးနိုင်မရှိသောစစ်ပွဲလေးတစ်ပွဲကိုမိဘများသည်စိန်ခေါ်ပြီးကလေးနှင့်မတိုက်ခိုက်သင့်ဟုကျွန်တော်ထင်သည်ဆိုလိုသည်မှာကလေးငယ်တူစီကံချိုးဖောက်သောအခါမိဘများသည်စီကံတစ်ခု၏လေးနှံ့မှုဒီဂရီကိုမူလျှော့ချပြရန်မလိုပါကလေးငယ်အရွယ်ရောက်သည့်အထိအဆိုပါစီကံသည်တိကျခိုင်မြဲနေရမည်နမူနာပြောရလျင်မူကလေးငယ်တူသူတစ်ပါးပစ္စည်းကိုအမှတ်မထင်ယူလာခြင်းမျိုးတွင်မိတ္တနီးနှင်းမြခွင့်မပြုနိုင်ဘူးဟုသောတာမြင့်ချက်၏လေးနှံ့မှုဒီဂရီကိုအနှဲငယ်မြပုံပဲ့မခံသင့်ပေထို့အခါကလေးငယ်သည်အဆိုပါစီကတ်နှင့်ပတ်သက်၍ငင်းခုံဇောရကတက်မှုလုံးဝမပြုလုပ်တော့ပေ9နှစ်ရွယ်ကလေးငယ်တဦးသည်နယံ၌မြေပုံဆွဲနေ၏တာလီနယံကမြေပုံဆွဲเสียမှာမဟုတ်ဘူးလေယော့ဒီမှာဆာရွက်တွေရှိတယ်ဒီမှာဆွဲလေဟုမိခင်တဦးကပြောသည်အခြားမိခင်တဦးကမူအဲ့ဘာလုပ်နေရလဲနိုင်ရန်အယုတ်ဆွဲเสียလားကြည်စမ်းအားလုံးညစ်ပတ်ကုန်ပြီမင်းဖေပြန်လာမမင်းကိုမင်းဖေလက်ထဲအပ်လိုက်မယ်ကလေးနှင့်စကားပြောရာတွင်အုတ်ထင်းသူများတုံ့ပြန်သောစကားနှမျိုးနှင့်မိတိစကားသည်ကလေးအားအလေးနှင့်အထားပြောကြသောစကားဖြစ်ပါသည်နီကလေးနှင့်ပတ်သက်သူများအလေးနှင့်အထားစဉ်းစားကြည့်စီလိုပါသည်မိဘများနှင့်ကလေးဆက်ဆံရာတွင်အစင်မပြီးစရာစိတ်မကောင်းပေါ်ရာတွေ့ရှိခြင်းသည်မိဘများကလေးအပေါ်တွင်အချစ်လုံလုံလောက်လောက်မရှိ၍မဟုတ်ဘဲလေးစားမှုမလုံလောက်ရတာဖြစ်၏အခြားတစ်ခုကမူမိဘများကလေးနှင့်ဆက်ဆံရာတွင်လိမ္မာပါနှံ့မှုမလုံလောက်၍မဟုတ်ဘဲကလေးသူငယ်ပြုစုပျိုးထောင်မှုဆိုင်ရာကြွန့်ကျင်မှုမလုံလောက်ရတာဖြစ်၏ကလေးသူငယ်များနှင့်ဆက်ဆံရသည်တလေတစားအလေးနက်ထားဆက်ဆံကြပါရန်အကြံပြုလိုပါသည်ဤသို့ဆက်ဆံခြင်းသည်လည်းခဏတဖြုတ်မဟုတ်ဘဲရေရှည်ထိမ့်သိမ့်ထားနိုင်သောဆက်ဆံရည်မျိုးသာဖြစ်တင်ပေသည်မိတို့ပင်ဆိုပါစေမိဘနှင့်ကလေးကြားဖြစ်ပေါ်နေသောအစဉ်မပြေမှုများသည်ကလေးပေါ်လေးစားမှုမလုံလောက်ခြင်း the lack of respect ကြောင့်သာဖြစ်ကြောင်းမိဘအုတ်ထင်းသူများတတိချက်တင်ပေသည်စာရှုသူတင်ဘဝတွင်လေးစားချစ်ခင်အထင်ကြီးကြည်ညိုရသူအလေးနက်တန်ဖိုးထားသူတဦးမဟုတ်တဦးရှိမိမှာသိကြပါသည်ထိုသူကိုတင်သည်လူကြီးလူကောင်းတဦးဂျန်တမန်ဟုသတ်မှတ်မိဖြစ်၏ဟုတ်ပြီတင်လေးနှင့်တန်ဖိုးထားသောအဆိုပါလူကြီးလူကောင်းတဦးနှင့်စကားပြောဆိုသောအခါတင်မီတို့ပြောကြပါမည်နီကလေးငယ်တဦးနှင့်စကားပြောတော်မီဆိုလျှင်လည်းထိုကဲ့သို့ပင်ပြောကြစီလိုပါသည်အဘယ်ကြောင့်နီကလေးသည်တင်ဘဝတွင်လူကြီးလူကောင်းတဦးဖြစ်နေသောကြောင့်ဖြစ်၏ထိုသို့ဆိုပါလျှင်
စစ်ဗျံမဂဇင်း1998ခုနှစ်စက်တင်ဘာလ